ဒီနေ့ကျွန်တော်တို့ကဘာမှတခုလည်းဖြစ်တဲ့အရေးပါတင်တဲ့မှုအလှကုန်ပစ္စည်းဖြစ်ပါတယ်ရှင် ဂျပန်နိုင်ငံရဲ့အိုဆာကာသက္ကုမဲဟာဆိုရင်ကမ္ဘာမှာတခုလည်းဖြစ်တဲ့ဆေးဘက်ဝင်တကြားအဖြစ်ဟော့ကိုင်းဒိုမှာဆင်းသက်လာခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ယုံကြည်စိတ်ချစွာနဲ့အသုံးပြုနိုင်ပါတယ်ရှင်ကြားမှာမြန်မာရက်စွမ်းအင်ပါဝင်မှုကြောင့်ပိုးသက်မှုစွမ်းအင်ကိုလည်းထိရောက်မှုရှိစေပါတယ်အရှိပြားရဲ့နေရာအသီးသီးကိုထိုးပေါက်စိတ်ဝင်နိုင်ပြီးအသားရည်ချောက်သွေးမှုမဖြ
li atong chu nai ye 100 gram athou chi tatho te saw ya lwe ku do 30 gram bu pon san na myo phin thau lut thar ba de shin thau ga ba shin a ji pya chi chu chin myo ma hauk be sugar ri ye atit ta ga atit song ni lan phin hla pa do ata yi ku a sin thara pai san nai ye atwe ti twi atong phi ba no Puppy dog clothes, you can try me on. And if you're not happy, then I'll be gone. Have a drink of your double cafe mocha with soy.